ဒီစီယံဆရာတော်ထံငါးပါးတိတာခံယူဆောက်တည်ရန်ဖြစ်သည့်တွင်ဓမ္မမိတ်ဆွေပေါင်းတို့ကဩဃာတာတော်ကျူဖြင့်ညဉ့်ဖြတ်ရတော်ကြ၍ငါးပါးတိတာခံယူဆောက်တည်ကြပါကိုဆုရှင်။ Happy emotion, happy brain for you, for me, and for the world, dear. ချင်းမြေဟောကြားပြီးတော်မူပါရဲ့ဓမ္မမိတ်ဆွေအားလုံးကိုကြားချီးတော်မူခိုင်ရှောက်ထားအပ်ပါလိမ္မာပရမဆုံးမနေရချင်းပြတာနဲ့တရားထိုင်နေလိမ့်မယ်။
고예 조상욱 아 고예 암행목 나비라코니 비라토방오 훈이게라레 아라레 편투이디로 무디다피메 무디다와메 비인 고네 인니 인니선 보고를 피데 미바루 마누마루 아치선 땡게인지니 드로예 강괴디 드로주자 무디 아미무리 에라리 트웨이비라 무디다 화자메 바르마선 웬리 트웨이 카나오 테나 비로 웬리 트웨이 슈샤이바 ละคีบวาเลยส่วนขณะก็เป็นมันได้ไอ้อันนี้พี่รอดีกว่าล่ะอะขณะก็เป็นมันได้เฉยมียาวอ่อนสุบิรอส่วนในสิ่งเนี่ยลาเลยส่วนสิ่งพิเศษมุชิบาเลยอันนั้นขณะก็ตนาจินาเรนเนี่ยวินเลยทันทีนี่ตาตาชูชัยปา เดี๋ยวมาทายกูเลยพวกกูส่วนใหญ่ตามวิ่งกูเลยพวกกูส่วนวิ่งเลยกูเดี๋ยวในตัวอันดูยืดด้วยในเนี่ยทวายเลยกูตัวเนี่ยเดี๋ยวอันดูยืดด้วยในเนี่ยเหตุการณ์วิ่งกูบิดาโยกีหอมยาโรเหตุการณ์เรื่องมาโกลีลาเขยเลยปองสามโยแต่ชูในบ้านเลยเซมันเนี่ยเดียร์ทาย Mudita lejapa, mudita kau nali di. Tadi dia terus hidup hidup sendiri pak.
มันเนี่ยเจ้าชีมุขอนเอาเก้าเอาสุดที่ก้าวนาเรียนไล่ตรีไข่เลยก้าวนาตรีไข่เนี่ยขามาโคจังตรีไข่เนี่ยเราไม่ตาสุจังตรีไข่เนี่ยที่มันนั่นเลยไปที่นึกคู่เนี่ยที่นึกคู่ทับไปเราเช็ดคนเนี่ยแกจะมาแต่ช้าลุดีด้วยแต่ช้าลุดีจังตรีไหมลูกโลกายมาลูกเดียวอมีนพูดด้วยตะชาลูกได้อายอายอายอามีนถามไปแจ้องตาเดียวอำมาตย์เนี่ยๆเนี่ยตูสีจ้องดิอินจิเนียร์จ้องดิสีกวายจ้องดิอันนี้ลูกปัญญาอีแท้ก็ดูดิอันนี้ลูกตัวไหนบุตรตุกุติมีเดตุกุเซรามาติมีเดเสียเรียอายินโซอามิณธรรมะพิบามะตุเสียเรียอายินอามิณบีดอมะตุกะอามิณนะตุอามิณบุตรตุเสียเรียอายินอามิณบุตรลุบันเดนะตุมีบาเรียเลยเวอายินอามิณธรรมะเยจีอะไรจังไอ้ที่จองตาลิเซรังโกอมากองๆเนี่ยออมเห็นနိုင်တယ်ဆိုတာတခြားလူတွေอ่ะသူတို့လုပ်ငန်းတွေမှာသူတို့လုပ်တဲ့အလုပ်တွေမှာအောင်မြင်တာလို့ In order for you to succeed there are many other people who must also succeed ကိုတယောက်အောင်မြင်အောင်ဆိုရင်တခြားလူတွေအများကြီးအောင်မြင်မှဖြစ်ပဲ။ကနီးစက်တဲ့အားလေးတွေကိုပဲတွေးတာ။ International School ကလေးတွေဆိုရင်လည်းဒီတိုင်းပဲ။သူတို့ဒီတိုင်းမိတဲ့အောင်မြင်သွားဖို့အတွက်မိဘတွေကလုပ်ငန်းပိုင်းဆိုင်ရာအောင်မြင်ဖို့လိုအပ်တယ်။ကြိုးစားပြီးတော့စီးပွားရေးတွေလုပ်တယ်။အဲကိုဆိုင်ရဆိုင်ရလုပ်ငန်းတွေလုပ်တယ်အဲ့ဒီအောင်မြင်မှာကလေးကိုအလုပ်ထားနိုင်နောက်ပြီးတော့အဲ့ဒီအကြောင်းမှာသင်ပေးနေဆရာဆရာမတွေလည်းပဲသူတို့ကိုယ်နိုင်ကအရင်ကိုကြိုးစားပြီးတော့သူ့ဘာသာရဲ့သူအောင်မြင်လာတဲ့ဆရာဆရာမတွေဖြစ်မှာဒီကလေးတွေကိုအောင်မြင်အောင်သူတို့ကတင်ကြပေးနိုင်တယ်ကိုက်လုပ်ပေးနိုင်တယ်အဲ့ဒီဆရာဆရာမတွေအောင်မြင်ဖို့အတွက်ဆိုတာအဲ့ဒီဆရာဆရာမတွေရဲ့မိဘတွေသူတို့ရဲ့ဆရာဆရာမတွေအောင်မြင်မှဖြစ်မယ်မိဘတွေရဲ့ဝင်းဝေးမိဘတွေရဲ့အလုပ်အောင်မြင်ပြီးတော့ဝင်းဝေးကောင်းဖို့အတွက်ဆိုတာဒါလည်းပဲတိုင်းပြည်ကဒီနေမှာဖြစ်တာဟုတ်လုံချုံရဲတာဝန်ယူပေးတယ်ရဲဝန်တန်းတွေရှိတယ်တမတော်သားတွေရှိတယ်မန္တလေးမြို့ကအခုနာမည်ကြီးနေလေမြန်မာနိုင်ငံထဲမှာနာမည်ကြီးနေဒီလိုဟိုတန်ရှင်တဲ့နေရာမှာရောမြို့ပြနေရာမှာရောဒီလိုပေါ့နစီမံခန့်ခွဲနေရာမှာရောအဲ့လိုနောက်ဟောစံပြအနေနဲ့တခြားမျိုးတွေကမန္တလေးကိုကြည်လေးလာရတယ်။မန္တလေးဒီလိုအောင်မြင်လာတာကတူတယောက်တည်းကြောင့်အောင်မြင်လာတာမဟုတ်ပါဘူး။ခေါင်းဆောင်တဲ့ပုဂ္ဂိုလ်ရှိတယ်။အဲ့ဒီအမျိုးမြင်တဲ့ခေါင်းဆောင်တဲ့ပုဂ္ဂိုလ်ရှိတဲ့အခါမှာတခြားပုဂ္ဂိုလ်တွေကလည်းပဲဝိုင်းပြီးတော့ကိုယ်ခံနိုင်တာမှာအကောင်ဆုံးဖြစ်အောင်လုပ်ကြတယ်ဝိုင်းလုပ်ကြအဲ့လိုလုပ်တဲ့အတွက်ကြောင့်မလို့မန္တလေးမြို့ကဒီလိုဟောတခြားမြို့တွေနဲ့စာရင်သူနာမည်တက်လာတာအဲ့ဒီတော့ကိုတယောက်တည်းအောင်မြင်
ို့အတွက်တခြားလူတွေအများကြီးအောင်မြင်မှဖြစ်မယ်ဆိုတဲ့အတွေ့အလဲသိစေချင်ဒါကို the law of interdependence အချင်းချင်းမိခိုရတဲ့နေရာမှာအချင်းချင်းမိခိုတဲ့နေရာမှာ the law of interdependenceဒီတရားပွဲကိုစီစဉ်နေတော့စင်ကာပူကနေပြီးတော့organizer this entire ကလမ်းပြီးတော့ရှောက်တယ်ဒုက္ခဘမောရဲ့ website ပေါ်မှာဒီ Facebook ပေါ်မှာဟောထားတဲ့တရားတွေကိုပြန်ကူးပြီးတော့တင်နေတဲ့လေးမှလေးအဲ့မှာလှုပ်လှုပ်ရင်းနဲ့အဲ့ဒါတွေကိုနေစဉ်နေစဉ်လှုပ်လူပေါင်း၄သိန်းခွဲအောင်အနည်းဆုံးအဒီတရားကိုဖတ်ရဖတ်ပြီးတော့stress management နေ့တိုင်းနေ့တိုင်းအဲ့ဒါလေးဟိုတရားနာရတယ်လို့ဖြစ်တယ်သူအဲ့ဒီလိုလုပ်နိုင်ဖို့အတွက်မိဘတွေအများကြီးကြိုးစားခဲ့သူမိဘတွေကြိုးစားခဲ့တယ်လို့သူကွန်ပျူတာတက်ကတူရောက်တော့လည်းပဲကွန်ပျူတာတက်ကတူကဆရာမနေဒီလိုပဲကြိုးစားပြီးတော့သင်ပေးလို့သူကွန်ပျူတာပညာတက်ပြီးတော့စင်ကာပူနိုင်ငံမှာတိုယိုတာကုမ္ပဏီတည်အဲ့မှာအလုပ်လုပ်အလုပ်လည်းဒီငိမ့်နေဘဝဒီငိမ့်နေမစင်ကာပူမှာအလုပ်ရရတယ်ဆိုတာကစင်ကာပူနိုင်ငံကအလုပ်ဖန်တီးထားတယ်လေအစိုးရဆက်ဆက်ကအလုပ်ဖန်တီးထားတယ်သူတိုင်းပြည်တည်ငြိမ်အောင်စီးပွားရေးတည်ငြိမ်အောင်ဝိုင်းလုပ်ကြတယ်အဲ့ဒါကြောင့်လူတယောက်ရဲ့အောင်မြင်မှုသူကအောင်မြင်မှုကတခြားလူတွေရဲ့အောင်မြင်မှုနဲ့ဆက်ဆက်နေတယ်လို့ပြောဒီတရားပွဲဘေးတည်းအများကြီးလာပြီးတော့တရားနာကြကြတယ်တရားထိုင်ကြတယ်မနေ့ကမိကုန်းနဲ့မှာဒီစီချူကပီဒီထရီရှင်ပါတယ်စကိုင်းယံပါတယ်ရန်ကုန်အောင်ပါတယ်ဒီလိုတွေဖြစ်အောင်သစင်ထိုင်နဲ့သူရဲ့မိတ်ဆွေဓမ္မမိတ်ဆွေညီမတွေအဝိုင်းပြီးတော့ဒီတရားပွဲကိုစီမံကြတယ်စီမံကြတယ်ခုနှစ်ပါးသမီးအဲ့တော့ကျောင်းလူတဦးရဲ့ပျော်ရွှင်မှုဟာတခြားလူတွေရဲ့ပျော်ရွှင်မှုနဲ့ဆက်စပ်နေတယ်လို့သိစေချင်တယ်မိသားစုထဲမှာငါပျော်ရွှင်ပြီးပြီတခြားလူတွေပြောရှင်တာမပြောရှင်တာအခီးမဆိုင်ဘူးကိစ္စမရှိဘူးလို့အဲ့လိုစိတ်ထားရင်အဲ့ဒီလူရဲ့ပြောရှင်မှုအကြိုင်မခံပါဘူး။ဘာဖြစ်လို့တုံးဆိုတော့သူ့ပြောရှင်မှုရဲ့အခြေခံကတခြားလူတွေရဲ့ပြောရှင်မှုပါ။တခြားလူတွေရဲ့ပြောရှင်မှုကသူ့ပြောရှင်မှုရဲ့အခြေခံဖြစ်ပါတယ်။ဘုံဘုံရဲ့ပြောရှင်မှုဟာတရားနာပေးတဲ့တည်းရဲ့ပျော်ရွှင်မှုတွေအခြေခံဖြစ်တယ်လို့တရားနာပေးတဲ့တည်းရဲ့ပျော်ရွှင်မှုကလည်းပဲဘုံဘုံပျော်ရွှင်မှုတွေအခြေခံဖြစ်ပါတယ်အဲ့ဒီလိုအချင်းချင်းမိခိုတယ်ပဋ္ဌာန်းပစ္စည်းမှာတော့ဥပနိတ္တယပစ္စည်းရောခေါ်တာအဲ့လိုအချင်းချင်းမိခိုတယ်အဲ့ဒါကြောင့်မလို့ကိုယ်ဘဝထဲမှာကိုကြိုးစားရတာဖြစ်ကိုအောင်မြင်တဲ့ဟာပဲဖြစ်ဖြစ်အဲ့ဒါလေးကိုပြန်တွေးလာပြန်တွေးပြီးတော့ပြန်တွေးတဲ့ခါမှချဲ့ပြီးတော့တွေးပါဥပမာဘုံဘုံကပထမကြီးတန်းကိုနော်ဒီ University Entrance ဘုံဒီထဲမှာဆို University Entrance ခေါ်တယ်အဲ့ဒီဟာကိုပါဠိဘာသာနဲ့လေးလာဖြည့်ဆို့နိုင်ဖို့အတွက်ပါဠိ Medium ပေါ့တကြောင်လုံးမှာတကြောင်လုံးမှာဘုံဘုံပထမဆုံး၃ပါးရှိတယ်နောက်ပိုင်းတော့၂ပါးပြုတ်သွားတယ်ဘုံဘုံတစ်ပါးပဲပါဠိလိုပါဠိ medium နဲ့ဖြည့်တယ်အ
ဲ့ဒါပြန်စဉ်းစားလိုက်မှကိုယ့်ကိုယ်အရင်ပီတိဖြစ်တယ်ဒါမဲ့ဒီပီတိကဒီအောင်မြင်မှုကဘာလို့ရနိုင်တော့ဆိုကိုယ့်ရဲ့ဆရာသမားတွေဆရာတပါးဆိုရင်ဆရာဘုန်းကြီးတပါးဆိုဖုံဖုံကိုဟိုစာချဖုံးကြီးတပါးဆိုရင်ဖုံဖုံကိုတနေ့ကိုတနေ့အချိန်ပို့ပေးတယ်နေ့တိုင်းပေးတယ်နေ့တိုင်းပေးဒါက extra tuition နေ့တိုင်းပေးတယ်အောက်ဆွဲရောက်တဲ့ခါကျတော့အဲ့ဒီလိုနေ့တိုင်းမဟုတ်ပါဘူးတပတ်ကိုတနေ့အချိန်ပေးတဲ့ဆရာကိုဘုံဘဝအဲ့တော့ဒေါက်တာဇေချူတွေပြောတာပဲStanley Pound 20 ပြရပါတယ် Stanley Pound 20ဆိုရင်8000တော့ရှိမှာ4000တော့ရှိ4000တော့ရှိမှာ4000တနေ့ကို4000ပြရတာပြီးခဲ့တယ်ပြီးခဲ့တဲ့16နှစ်က session cycle နဲ့အခုဆိုရင်တော့တနေ့ကိုတသိန်းတော့ပြရမယ်အဲ့ဒီဆရာတော်ကအဲ့ဒီစာချဖို့ကြီးပါဠိကျွမ်းကျင်တဲ့စာချဖို့ကြီးအဲ့လိုအချိန်ပေးလို့အဲ့ဒီစာဖို့ကြီးကဘုံဘုံအဲ့လိုအချိန်ပေးနိုင်အောင်ကြောင်းတိုင်းကတည်းကတန်ခါအပါ300ကျော်400လောက်ရှိတဲ့ကြောင်းတိုင်းကတည်းကအဲစနစ်လေးရှိအဲ့လိုပေးနိုင်ပေးလို့ရအောင်ပေးခြင်းပေးလို့ရအောင်အထူးလေးလာခြင်းနဲ့စာသင်သားတွေရှိရင်လေးလာလို့ရမှာဟုတ် provision တွေဒီစနစ်လေးတွေလောက်ထားတယ်အဲ့ဒါတွေမကောက်အောင်အဒီစာထဖို့ရင်းကဖုံးဖုံးကိုအဲ့ဒီအဆင့်မှာတင်ကြပေးနိုင်အောင်အဒီမှာမန်လီဝီဒိုဒေါင်းစစ်ရှင်တိုက်မှရောနောက်ဘဂဝတာနာမနိုင်မှရောအဲ့ဒီလိုအကြာကြီးပညာသင်ပြီးတော့မှအနေဆုံးနှစ်20လောက်တင်ပြီးတော့ဖုံဖုံအဲ့ဒါလေးတင်ပြီးနေသူကအောင်မြင်လို့ဖုံဖုံအောင်မြင်တာသူကအောင်မြင်နေဆိုရလည်းပဲသူ့ရဲ့ဆရာတွေအများကြီးအောင်မြင်လို့ဆိုလိုတာအဲ့ဒါတွေကို live ပြီးတော့တွေးတဲ့အခါမှာပီတိဖြစ်စရာတွေအသိညာပါတယ်အခုနည်းနည်းရှော့ပြီးမိုက်ခရိုဖုန်းအခုနည်းနည်းရှော့ตัวเอดิโลဖြစ်ပါတယ်เอดิโลသူရဲ့ဆရာသမားတွေเอดิသူရဲ့ဆရာသမားတွေเอดิโลအာမင်ဖို့အတွက်ဆိုနေစင်နေစင်ဆွန်လောင်းနေတဲ့ဆွန်တကားတွေနေစင်နေစင်ဆွန်လောင်းနေတဲ့ဆွန်တကားတွေသူတို့ရဲ့အခန်းကဏ္ဍကအဓိကတနည်းမှာပါပါတယ်အဓိကတနည်းအဲ့ဒါကြောင့်အောက်ဆိုတဲ့ကူမှဖြေးကြည့်ရပြီးတော့ပကိုးပြန်ရောက်တဲ့ခါမှာဘုံဘွားဆုံးခိုင်ရင်ပြန်လိုက်ရှာသွားပြီးတော့ကျေစုတင်တချို့အိတ်တွေလည်းတွေးတယ်တချို့အိတ်တွေလည်းမတွေးဘူးဘုံဘုံတို့နေခဲ့တဲ့ခက်နဲ့အခုခက်နဲ့မြို့ကပြောင်းသွားတယ်ဆိုလိုတာကကိုယ့်ရဲ့ပျော်ရွှင်မှုကိုအများရဲ့ပျော်ရွှင်မှုကိုကြိုးစားမှုကိုအများရဲ့ကြိုးစားမှုနဲ့ဆန်ရထားတဲ့ပုဂ္ဂိုလ်ဟာသူ့ပျော်ရွှင်မှုခိုင်မာတယ်အဲ့လိုလုံးရင်းနဲ့ပဲသူ့ရဲ့အတ္တကအလိုလိုနေသွားတယ်အင်္ဂလိပ်လိုပြောတဲ့ self centeredness ဆိုတာကိုယ့်ကိုယ်ပဲ focus လုပ်တဲ့အခြင်းကနေပါငါငါဆိုတဲ့နေပါဒါပေမဲ့သူ့အကြောင်းကိုပဲသူတွေးနေတာငါသူ့ပျော်ရွှင်မှုနဲ့တခြားလူတွေပျော်ရွှင်မှုအကြောင်းသူအဲ့ဒါတွေတွေးနေတာအဲ့လိုတွေးနေတဲ့ခါကျတော့သူ့ရဲ့အုံနောက်ကအရှိပိုင်းရအုံနောက်ပျော်ရွှင်တဲ့အုံနောက်ပဲကြီးထွားနေတယ်ဒါကြောင့်ဒီပုဂ္ဂိုလ်ကသူ့ကိုယ်သူလည်းပဲယုံကြည်တယ် self confidence ရှိတယ်ယုံကြည်တယ်သူ့လည်းယုံကြည်တယ်နောက်တခြားပုဂ္ဂိုလ်တွေရဲ့ဥပမာသူ့ရဲ့ဆရာသမားတွေဘုန်းကြီးဒါပုံမှန်လို့နေနေဆိုကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့ဆုံးခံအိမ်တွေကိုယ့်ပစ္စည်းလေးပါတခါတွေသူတို့ရဲ့အခန်းကဏ္ဍအမြဲတမ်းအတိမပြည့်အောင်အ
ကိုယ့်ရဲ့ပစ္စည်းလေးပါးတခါတည်းကကိုယ့်ကိုနေတိုင်းဆွန်းလောင်းနိုင်အောင်ဆိုရင်တခါတည်းတခြားလူတွေလည်းပဲအောင်မြင်မှာကိုယ့်ဆွန်းတခါလည်းကိုယ့်ကိုဆွန်းလောင်းနိုင်တာကိုယ့်ဆွန်းလောင်းနိုင်တယ်မဟုတ်ရင်ကိုယ့်ဆွန်းတခါလည်းကိုယ့်ဆွန်းမလောင်းနိုင်ဘူး promotive နဲ့ဘူမဟောင်းမန်လီမြေရှိဖုံးခဲ့တယ်မြေရှိတွေခောက်ဆဲကျွတ်ဒီသမင်းကြော်တွေဖုံးခဲ့သမင်းကြော်ပဲသမင်းကြော်ထဲမှာဒီနေ့သမင်းကြော်လာကတ်တဲ့တခါကဖုံးဖုံးတည်တယ်တော့လဲမလုပ်ဘူးကိုယ်တိုင်စိုက်ပြီးတော့လာဒီဆန်ကိုဟိုလာလူတာမဟုတ်ပါဘူးသူများတွေလဲသမားတွေစိုက်ထားတဲ့ဆန်စပါးကိုဝဲပြီးတော့ဆွန်ကြပြီလက်အဲ့ဒါကြောင့်သူတို့ရဲ့စေနာကိုတစ်ဖက်ကတွေးပြီးတော့ပီတိဖြစ်တဲ့အချိန်မှာအဲ့ဒီစဘာကိုစိုက်တဲ့လေသမားစဘာကိုစိုက်တဲ့လေသမားအဲ့ဒီလေသမားဟိုလာပေါင်းများစွာအဲ့ဒီလေသမားလာပေါင်းများစွာသူစူးစားပြီးတော့ရှင်ထဲမှာနွန်ထဲမှာနေပူကျဲကျဲထဲမှာအလုံးလုံးနေတာအဲ့ဒါလေးသွားမြင်တာဟိုအားတော့ပဲ10စက္ကန့်တော့ပဲကြာအဲ့လိုသွားပြီးတော့မြင်ရင်အဲ့ဒီဆွန်းကြော်ရဲ့တံပိုးကတက်သွားတာချက်ချင်အဲ့ဒီလေသမားအဲ့ဒီလေကိုထုံနိုင်ဖို့အတွက်ဘာလေးလို့လုံးထွန်လဲထွန်နဲ့ပြည့်စည်အခုခဲဆိုရင်လည်းပဲဒါလဲထွန်နဲ့ဆက်တယ်အရင်တော့ဆိုရင်လည်းပဲကျွဲလေးနွားလေးနောက်ပြီးတော့ထွန်တုံးလေးအဲ့ဒီဟာလေးကိုလှုပ်တဲ့ပုံကိုယ်ဒီထနေပုံကိုယ်ရှိရပြန်ရှိရပြန်အဲ့ပုံကိုယ်ရဲ့လုံးနဲ့ဝိရိယကိုတစ်ခါစိတ်ထဲမှာ appreciate လို့တံပိုးထားတော့စဘာရလာပြီစဘာနဲ့ဆန်းပြဲအောင်ဆန်းကျဲဆန်းကျဲရနာစဘာကျဲရစဘာကျဲအဲ့ဒီနေ့ဆန်းပြဲလာအဲစဘာကြည့်တယ်ဆက်ဒါအဲ့ဒီဆက်မရှိရင်လက်နဲ့ထောင်စဘာစိတ်တဲ့ချက်အဲ့ဆက်ကိုတည်ထွင်တဲ့ပုဂ္ဂိုလ်လေးအဲ့ဆက်ကို operate လုပ်တဲ့ပုဂ္ဂိုလ်နောက်ပြီးရင်အဲ့ဒီဆန်ဒီမန်လေးမြို့ထဲကိုရောက်လာအောင်ဈေးတဲ့ရောက်လာအောင်အရင်နေ့ဒီမြုံနှံပြီးတော့ကုသံရောင်းဝယ်ရေလုပ်တဲ့ဆန်ကုန်တယ်ဆန်းကုန်တဲ့ကသူကနေထမ်းတာမဟုတ်ပါဘူးသူမှထမ်းတဲ့အလုသမားတွေရှိတယ်အလုသမားထမ်းပဲထမ်းတယ်သူကအဝေးမထမ်းနိုင်ဘူးတစ်မျိုးကနေတစ်မျိုးရောက်မော်ရိုကာတွေရှိရတယ်အဲ့ဒီမော်ရိုကာကိုဒီထောင်နဲ့ဆက်ရုံဆိုတာလူယာနဲ့ထောင်နဲ့ချီပြီးတော့မှအလုပ်တော့အင်ဂျင်နီယာတွေရောအင်ဂျင်နီယာမဟုတ်တဲ့လူတွေရောအများကြီးသူတို့အားလုံးအောင်မြင်မှာသူတို့အားလုံးအဆင်ပြေမှာဒီကားတွေဖြစ်လာတာအဲ့ဒီကားရှိတဲ့လူတွေကလည်းပဲကားပဲရှိတာကားပဲဝယ်နေတာလူအများစုကကားပဲဝယ်တယ်ကိုယ်ကမ်းလမ်းကိုယ်တိုင်မဆောက်အများပြည်သူရဲ့ပိုက်ဆံနဲ့ဆောက်ထားတဲ့ကားလမ်းကိုပဲသုံးပြုတယ်အခုဘုံဘုံတို့10နှစ်အတွင်းမှာဆိုပါတော့10နှစ်လောက်အတွင်းမှာမဟုတ်ရင်လည်းပဲဒီ9နှစ်10နှစ်အတွင်းမှာမြန်မာနိုင်ငံဘုံဘုံရောက်ခဲ့သလောက်ဆိုရင်ကာလန်ပြည့်အများကြီးပို့ပြီးတော့တိုးတက်လာတယ်ဒီလိုတိုးတက်လာဖို့အတွက်တာပြည်သူတွေတနိုင်ငံလုံးကအလုပ်တွေကြိုးစားပြီးတော့လုပ်တချို့ဆိုရင်နိုင်ငံခြားတွေထွက်ပြီးတော့အလုပ်တွေလုပ်ကြလို့တာရန်ဖြစ်စေတွယ်ဝဖြစ်စေဒီလိုလန်ဒီဆောက်တဲ့နေရာမှာသူတို့ကပါဝင်တယ်လူတိုင်းပါဝင်တာဒါဆွန်ကြော်တဲ့ပကံမုဒိတာဖြစ်အောင်တွေးတယ်အဲ့ဒီမှာပါတဲ့စီမတွေးသေးဘူးနောက်ပြီးတော့ပဲပြုတ်တယ်မတွေးသေးဘူးအဲ့ကြောင့်အဲ့လိုတွေးတဲ့ရင်ဘဝမှာပျော်ရွှင်စရာတွေနေရာတိုင်းမှာရှိတယ် We have enough condition to be happy
ပြောရှင်မှုအတွက်အကြောင်းအရာတွေကအပြည့်ဆုံးရှိနေပြီမပြောရှင်သေးဘူးဆိုရင်ဘာဖြစ်လို့တုံးဆိုတော့အဲ့ဒီပြောရှင်စရာအကြောင်းအရာတွေကိုကိုကကြောသွားလို့လေမကြည့်မိလို့မတည်သူကြောသွားတယ်အဲ့တော့ဒီတရားပွဲကတည်သူဖို့စားဖြစ်အောင်နော်အဲ့ဒီပြောရှင်မှုဖြစ်စေတဲ့အကြောင်းအရာတွေကိုယ့်ရဲ့ဘဝထဲမှာရှိပြီးသားပါရှိပြီးသားပါအဲရှိပြီးသားအရာတွေပြန်တွေးရုံပဲပြန်တွေးပုံမုံဆိုရင်အခုတရားထိုင်တဲ့တက်ကိုဝတ်ထားတဲ့သင်္ကန်းဒါကိုကိုယ်တိုင်ချုပ်ထန်တယ်လည်းမဟုတ်ဘူးရက်တတ်တယ်လည်းမဟုတ်ဘူးဘာမှမလုပ်တယ်ဒီသင်္ကန်းဒီသင်္ကန်းတခါလိုအပ်တဲ့အချိန်မှာယုံလို့ရအောင်ယုံဖို့အစဉ်သင့်ဖြစ်အောင်လုပ်ပေးတဲ့ပုဂ္ဂိုလ်ဒီအားလုံးကိုအဲ့ဒီအကြောင်းကိုတစင်ပြီးတစင်တွေးလိုက်ဒီသင်္ကန်းဒီဒါဟိုဒီကမိုင်းဒီရဲ့စကားနဲ့ပြန်တဲ့ brand ပဲ brand ဟိုတဲ့တကယ် special brand ဟုတ်တယ်မလား brand new သင်္ကန်းအဲ့လိုစိတ်ထဲမှာခံစားရတယ်။ဘိုက်ဆန်အများကြီးပေးပြီးတော့အဲ့ဒီလိုမတွေးမိရင်ဘိုက်ဆန်ပေးပြီးတော့ဝယ်ထားတဲ့အဲ့ဒီ handbag နော်အဲ့ handbag ကပျော်ရွှင်မှုနည်းနည်းလေးကိုပဲပေးတယ်။ဘာဖြစ်လို့ဆိုပျော်ရွှင်စေတဲ့အကြောင်းအရာတွေကိုကတတိမချမ်းမိလို့ပါနဲ့တူတော့ဆိုတရားတန်တဲ့ပျော်ရွှင်မှုအတွက်တထောင်တန်ရင်းနေရတယ်လို့ပြောတယ်။တသိန်းတန်တဲ့ပျော်ရွှင်မှုကို10သိန်းတန်ရင်းနေရတယ်လို့ဖြစ်နေတယ်။10သိန်းရင်းတဲ့ခါကျမှတသိန်းတော့ပဲရတယ်ဆိုတာဒါတော့အမြဲတမ်းနေတိုင်းနေတိုင်းပျော်ရွှင်မှုနဲ့ပတ်သက်အရင်ကရှုံးနေအခုပြောတဲ့ဟာကတထောင်တန်တရားပဲရင်းဖို့ဟာတရားပဲရင်းဖို့အဲတထောင်တန်နဲ့ပျော်ရွှင်မှုကိုရစေဟာဒါတွေးပုံတွေးနေလေအိမ်ကနေပြီးတော့ဒီတရားပွဲနော်ကျင့်တော်ရင်ဗုဒ္ဓဘာသာတေဗုဒ္ဓဘာသာဘုံညာကိုရောက်အောင်လာဖို့အတွက်မုဒိတာပြအောင်တွေးမယ်ဆိုရင်ကာစီလိုက်အဲ့ဒီအကြောင်းတွေးပါကိုကိုတိုင်းစူးစမ်းပြီးတော့ဒီကားကိုဝယ်ထားတယ်ကိုပိုင်ကာစီလိုက်အလကားရတာပေါ့အများကြီးအလိုစူးစမ်းပြီးတော့ဝယ်ထားတယ်အဒီကားကိုထုတ်လုပ်တဲ့ပုံကိုယ်တွေနည်းနည်းလေးသူတို့ကိုဟိုစက္ကန့်30လောက်အချိန်လေးပေးပြီးတော့ appreciate လုပ်ပေးပါပင်မင်းမမမိသားစုအတွက်အဒီကားဆက်ရုံမှာသွားပြီးတော့လုံးလုံးနေတဲ့ဝန်ထမ်းတွေရှိပါတယ် security တွေရှိတယ် engineer ပြင်ရှင်တွေလည်းရှိတယ်ထုတ်ချွေးပိုင်းဆိုင်ရာတွေလည်းရှိတယ်ပန်းဆိုင်ရင်းနေတဲ့ shareholder တွေလည်းရှိတယ်။သူတို့အားလုံးစုပေါင်းပြီးတော့လုပ်တဲ့အခါအားလုံးကလည်းအဆင်ပြေမှာဒီကားတစ်စီးကိုဝယ်တဲ့ကားတစ်စီးဖြစ်လာ။အဲ့ကားတစ်စီးဒီတရားပွဲကိုမောင်းလာနိုင်ဖို့အတွက်အဲ့ဒီရေနံစီဘန်နေလာ။အဝေးပဲအဲ့ဒါပဲ။မြေထဲကနေပြီးတော့အနှက်ကြီးတူးပြီးတော့ရလာတဲ့ရေနံစိတ်ကောင်ပြန်ချက်ပြန်ချက်ပြီးတော့ကိုလိုတဲ့နေရာမှာရိုမာခီးသွားဆိုဒီနေ့ဘုံကစင်ကိုင်းတရားပွဲသွားတယ်နောက်ဒီနေ့မလှိုင်းအထက်ထန်းချောင်းသွားတယ်နောက်ပြီးတော့ဝန်းတွင်ကြွားတယ်လမ်းပေါ်တော့ကိုလိုအပ်တဲ့နေရာတိုင်းမှာတက်စီဆိုင်တွေရှိတယ်တက်စီဆိုင်တွေရှိအရာတွေကိုကြည့်ဒါဟိုစိတ်ထဲမှာအများကြီးကို safe ဖြစ်တယ်အများကြီးကိုလုံခြုံတယ်လို့ခံစားရတယ်။အိမ်ကနေပြီးတော့
ကျင်းတော်ရံကိုလာဖို့အတွက်လိုအပ်တဲ့အချိန်အတွင်းအချိန်တူတူအတွင်းမှာရောက်ဖို့အတွက်ဆိုတော့လမ်းတွေကောင်းမှာဒီလမ်းတွေကောင်းအောင်နော်ဟိုမန္တလေးမြို့ထဲမှာတော့စက်ကြီးတင်းနဲ့လောက်တာဖြစ်ချင်းဖြစ်မယ်တချို့တော်မှာဆိုရင်ဒီဟုတ်တဲ့ပြီးတော့ဝင်ငွေတိတ်မကောင်းတဲ့လူတွေအဲ့ဒါဆက်အစားခဲကတ္တရာတွေလည်းပဲကိုယ်တိုင်ကျူတယ်နော်တချို့အမျိုးသမီးတွေလည်းအများကြီးပါတယ်နောက်ပြီးတော့အဲကြောက်တယ်လည်းကိုယ်တိုင်အဲ့လိုပဲထုတယ်တဲတယ်လည်းထုတယ်ပြီးရင်နေဘူးကျဲထဲမှာအဲ့ဒီကတ္တရာကြီးကိုဟိုတပုံးစီတပုံးစီပုံနေနေခပ်ပြီးတော့လောင်းထဲလန်တီဆောက်တာအဲလန်တီဆောက်တဲ့ပစ္စည်းကိုဒီထွင်တာဘုံတော့မစင်စားရသေးဘူးတလန်ဆောက်တာကိုပဲစင်စားတယ်လန်တီဆောက်အဲ့လိုလန်တီဆောက်ထားလို့အချိန်တူတူတွဲမှာကိုဒီကိုရောက်လာတာဒီလိုသတိရရင်အများကြီးကို appreciate ဖြစ်တယ်ဒီကြောင်ရောက်လာတရားလာတာလမ်းမှာခရောင်းကဘုံဘုံရတဲ့အချိန်လေးမှာဘေးကအိမ်ကြီးကြီးပြီးတော့ဩတဲ့တအိမ်တအိမ်ကြီးကြီးသေးသေးပဲနဲ့ထပ်ဖြစ်ဖြစ်ကြိုးစားပြီးတော့ဆောက်ရတယ်ပတ်စံရှာပြီးတော့ဆောက်ရတယ်တချို့ဆိုရင်အကျွေးနဲ့ဆောက်တာလည်းပါရင်ပါတယ်အကျွေးဆောက်အကျွေးနဲ့ဆောက်ပြီးတော့အကျွေးပြန်ဆက်နေအများကြီးကြိုးစားရတယ်ဘေးနဲ့အဲ့ဒါကြီးပြီးတော့ဩဒါကြိုးစားတဲ့လူတွေကြိုးစားတယ်ကိုအတိုင်းတာနဲ့ကိုအောင်မြင်တဲ့လူတွေအဲ့လိုတွေးပြီးတော့လမ်းမှာမုဒိတာလောက်လာအိမ်စားနေတဲ့ homework နဲ့ဒီနေ့တရားပွဲပြီးလို့အိမ်ပြန်သွားရင်ဒီကနေပြီးတော့အိမ်အထိတွေးတဲ့အိမ်တိုင်းကိုကြည့်ပြီးတော့မုဒိတာဖြစ်အောင်လုပ်သွားပါတွေးတဲ့ကားတိုင်းစီတိုင်းကိုမုဒိတာဖြစ်အောင်ကြည့်ပါပါအဲ့လိုကြည့်တယ်ဆိုရင်ကိုယ့်ရဲ့အုံနောက်ကရှေ့အုံနောက်ဟစ်ပိုကမ်ပတ်စ်ကခဏလေးနဲ့အောင်းကောင်းပါနောက်ကအုံနောက်အလုံးမလုံးရှေ့ကအုံနောက်ပဲအများစုလွတ်ရတယ်လွတ်ဖြစ်အများပြောနေကြဒီဟိုအများပြောနေကြမဟုတ်ပါဘုံဘုံတရားဟောရနေရမှာ3-4နေရာလောက်ရှိပြီပြောလေအတွေ့အကြုံတွေခုဒီနေ့အစားတော့ပါမလားPracticing happiness, so this is practicing happiness. Josh and Moko, Li Jin Chen. Jede Poko ga, mute me, Pamoka.အမောကရူသ်ရူသ်ဘက်တူအဖာပြောတာတုံးဆိုလူနှစ်ယောက်အလုတ်သွားဖို့ရယ်တနိုင်စီအချိန်ရကြတယ်တူနှစ်ယောက်တယောက်ကတော့သူက mindful ဖြစ်တယ်တတိတရားရှိတယ်ပေါ့တရားထိုင်အကောင်းမြင်ဝါဒရှိတယ်ညာနောက်တယောက်ခါတော့အမြဲတမ်းပဲညီးတယ်နောက်ရုံးမှာသူကြိုးစားတယ်ဒါမှသူကြိုးစားတာကမနေ့ကပြောသလိုပဲကြောင်စိတ်ကိုအခြေခံ threat focus ကြောင်စိတ်ကိုအာရုံပြုယောမငါကြိုးစားဖြစ်မယ်မဟုတ်သူများထင်သေးလိမ့်မယ်ကြောင်စင်းနဲ့ကြိုးစားငါကြိုးစားမှဖြစ်မယ်ကြိုးစားမှငါရထူးတက်မယ်ဆုလတ်မျောပြီးတော့လည်းလုပ်တယ်အဲ့ဒီစိတ်နဲ့ဆိုတော့သူ့ရဲ့အုံနောက်ကနောက်ကအုံနောက်ဒီအမိဂဒလာကခဏခဏလွတ်လို့နောက်ကအုံနောက်အားကောင်းတယ်နောက်ကအုံနောက်ကအားကောင်းတဲ့အတွက်ကြောင့်မလို့သူကဘာဖြစ်တာတော့ဆိုတနေ့ကြတော့သူတို့နေရာဟိုတချိန်စီပေါ့နော်တရက်စီ
သူညီတဲ့ပြဿနာခုတွေ့ရတယ်အဲ့ဒါတော့သူတို့ကာနှိုးတာစက်ကမနှိုးစက်မနှိုးသူကိုသူဒီကြောက်စဲနဲ့စူးစားတဲ့လူဆုလက်မျောလင့်ပြီးတော့စူးစားလူကျသူကစိတ်ထဲမှာပါတယ်မနေ့ကကာဆက်တယ်မမှန်တာတိပိုင်နဲ့ငါဘာဖြစ်လို့ကားကို workshop မပို့တာတော့ဆိုသူ့ကိုယ်တို့ပရမအောင်ဆုံးအပြစ်တင်လိုက်တယ်အဲ့လိုအပြစ်တင်လိုက်ရင်ရှေ့အုပ်နောက်လာနောက်အုပ်နောက်လာနောက်အုပ်နောက်လောက်လုပ်တယ်နောက်အုပ်နောက်သွားပြီးတော့ activate လုပ်လိုက်တယ်တက်ကြွမလုပ်လိုက်ဘူးနောက်ဆက်လို့မရဘူးဆက်လို့မရတဲ့ခါကျတော့ဒီတိုင်းဆိုရင်တော့ဒီနေ့ငါအလုံနောက်ချရင်အလုံအောင်လူတွေကငါပေါ့ဝေဖန်အောင်မယ်ဒီကောင်ကတော့လှုပ်ပြန်အရင်တော့လည်းနောက်ချခုလေအရင်တော့နောက်ချထားတယ်သူစိတ်ထဲမှာ healing ဝင်ဖြစ်သေးဘူးမနေ့ကဘုံဘုံတို့ heal ဆိုတာဒီ healing ပြန်ခုစားတာဆိုမပြောင်းသေးဘူးဒီအရင်တော့တိုင်ရအဲ့လူတွေငါ့ကိုအထင်သေးလိမ့်မယ် negative ဖြစ်တာနှစ်ကြိမ်ရှိသွားထပ်နိုးကြည့်တယ်မဖြစ်ပြန်တကယ်နောက်ကြမယ်တကယ်နောက်ကြရင်တော့ဘယ်သူကငါ့ကိုဘာပြောမယ်ဆိုတော့ရုံးမှာအလွတ်လုတဲ့လူတွေသူ့ရဲ့ clicks တွေလုတ်ဖို့ခံပဲတည်းမျက်နှာမြင်ဘယ်ကောင်ကငါ့ကိုဘလို့ပြောငါဘလို့ပြန်ပြောမယ်သူ့မှာလည်းပဲဘလို့ချွင်းချက်တွေရှိတယ်ခါတဲ့သူတို့ချွင်းချက်ပါသွားကြည့်ဒီခါကျသူချွင်းချက်တွေမကောင်းသူတို့ချွင်းချက်ပါသွားကြည့်နောက်တယောက်ရှိသေးတယ်ငါဘာညာပြောမယ်ကောင်သူကငါ့ကိုတူတူပြောငါဘယ်လိုသူ့ကိုပြန်ပြီးတော့ပက်အဲ now manager ငါ့ကိုဘယ်လိုပြောရင်ငါဘယ်လိုအကြောင်းပြမယ် fight and flight mode ထဲရောက်နေတော့အဲ့ဒါနဲ့ရုံနောက်ကျသွားတယ်နောက်တယောက်ကျတော့ तू mindful ဖြစ်တဲ့ပုဂ္ဂိုလ်ပြောရှင်နဲ့အော်နောက်ရှိတဲ့ပုံပေါ်ကြတော့သူကစက်နိုးတာမနိုးစက်လုံးတဲ့ခါကြတော့ဒီတိုင်းဆိုရင်ငါရုံရအောင်ဘလို့လုံးရအောင်ခေါင်းမသိဘူးဆိုင်ခဲနဲ့သွားရင်တော့မြန်မယ်ထင်တယ်ဒါပေမဲ့သူမှဆိုင်ခဲမရှိဘူးပထမတစ်ကြိမ်ထွက်ပေါက်ရှာတယ်အဲ့ထွက်ပေါက်ပိတ်သွားတယ်ဒီတိုင်းဆိုရင်တော့ငါဘတ်ကားစီးသွားရင်ကောင်းမယ်တဲ့တကယ်လက်တွေစဉ်းစားကြည့်တဲ့ခါကျသူဘတ်ကားစီးနေချာမဟုတ်ဆိုတော့ဘလောက်ကြာမယ်ဆိုတော့မသိဘူးအဲဘယ်မှာဆင်းရမယ်ဆိုတော့မသိဘူးမဖြစ်သေးဘူးထင်တယ်ဒါ risk များတယ်ဒုတိယအဲ့ဒါလည်းသူကမယွေဘူးတတိယလုံးပုံခံပဲတည်းကားကြောင့်စီးမယ် analyze တွေ့ကြည့်တယ်ဘယ်တရားဘယ်တရားပဲသူတို့ဘယ်နေမှန်းတော့မသိဘူးဘယ်နေမှန်းတော့မသိဘူးကားကြောင့်ဆိုသူတို့အိမ်ကနေပြီးတော့သူ့စီလာဖို့ဆိုတော့ဘယ်လောက်ကြာလဲဆိုတော့လည်းမသိဘူးသူတို့သွားပြီလားဆိုတော့လည်းမသိဘူးဒါလည်းမဖြစ်သေးဘူးတကယ်နောက်ဆိုတော့ taxi ခေါ်မယ် taxi ခေါ်ကြည့်ခေါ်ကြည့်တဲ့ခါကျတော့taxi အနေပြီးတော့သူ့အိမ်ကိုဘလောက်ကြာမယ်အဲနေပြီးတော့ရုံဘလောက်ကြာမယ်ဆိုတော့အဲ့ဒါလည်းနောက်ကြနေရမယ်ဒါကြီးလည်းမဖြစ်သေးဘူးတဲ့လေးနီးတွေးတာလေတစ်ခုပြီးတစ်ခုတွေးတာသူက give up မလုပ်တော့ဘူးပြောပါတယ်လက်မလျှော့တာအဲ့ဒီမှာသူ့ကိုယ်သူလည်းပဲအပြစ်မတင်ဘူးတခြားလူလည်းအပြစ်မတင်ဘူးအဲ့ဒီဟာတည်းစိတ်ဝင်စားစရာကောင်းအဲ့ဒါနဲ့အပြစ်မတွေ့မခြင်းသူကလိုက်ရှာရင်ဒီတိုင်းဆိုလို့ရုံဖုံးဆက်ကြည့်ရမယ်အဲ့ရနေပြီးတော့ video conference call နဲ့စီဝေးတက်လို့ရလားသူဖုန်းဆက်တာနဲ့ကြောက်ကားပြက်နေတယ်အဲ့ရနေပြီးတော့ video conferencing လုပ်လို့ရတာဟာ sorry ပဲတဲ့အဲ့လိုကြားတာရတာပေါ့လုတ်ပေးမယ်ဆိုတာလုတ်ပေးတယ်အဲ့ရနေပြီးတော့စီဝေးတက်တယ်အလုံးမပြက်ဆိုတာကရှေ့ကအုံနောက်အလုံးလုတ်တဲ့ပုံကိုရှေ့အုံနောက်က creative ဖြစ်တယ်အတွေ့ကောင်းတယ်တွေ့ကောင်းကရုဏာမုဒိတာ
လို့တတိပဋ္ဌာန်တဲ့လို့တဲ့ပုဂ္ဂိုလ်အတွေ့ကောင်းတယ်သူက emotion ကို purify လုပ်တယ် emotion ကိုတန့်စင်အောင်နော်အစင်ကြအောင်လုပ်အဲ့ဒါကြောင့်ကိုအောင်မြင်မှုကိုတွေးတဲ့အခါမှာတခြားလူဒီအောင်မြင်မှုကတခြားလူတွေရဲ့အောင်မြင်မှုနဲ့ဘယ်လိုဆက်ဆက်နေတယ်ဘသူကစူးစမ်းခဲ့လို့ကိုကစူးစမ်းခွင့်ရတယ်ဘုံဘုံစိတ်ညစ်တဲ့အခါလေအော်ဆိုတက်ကူတက်တော့စိတ်ညစ်တဲ့အခါမှာ तू ကပိုက်ဆံလေးဈေးကြီးတယ်ဘိုးကြီးကြောင့်လည်းမရှိဘူးအစစာရနောက်ပြီးတော့စာတင်နေရတရားစာတင်နေတခြားစီကိုယ့်အကူအားကိုရတဲ့စာတင်နေဟိုစပွန်ဖစ်တင်ကျလို့ခွန်ကျွေးတာမျိုးတခုမှမရှိဘူးအဲ့တော့စောစောပိုင်းမှာစိတ်ကတက်လက်ကြတဲ့အချိန်မျိုးတွေရှိစိတ်တက်ကြတဲ့အချိန်ဆိုရင်မိဘကိုသွားပြီးတော့အတစ်အပြစ်တင်မိတဲ့ဟာတွေတစ်ချက်နှစ်ချက်တစ်ချိန်နှစ်ချိန်ရှိ။ဘာသာပြစ်တင်မိလို့ဆိုတော့အသက်35နှစ်ချက်မှဖုန်းအောက်ဆိုတဲ့ကတူ PhD ဝင်ဖို့ရ။အမေအောင်ပြီးတော့6နှစ်ဆောင်လာ။အဲ့ဒါတို့မိဘတွေငါမိဘတွေလည်းပဲဟိုအလုပ်စူးစမ်းပြီးတော့ဟိုနေစင်ကာပူနိုင်ငံရဲ့ဝန်ကြီးချုပ်တော်ဝန်ကြီးချုပ်လီကွမ်ယူကသူရောသူမျိုးတွေမျိုးကင်မရစ်ကနေပြီးတယ်သူတို့သာအခုလက်ရှိဝန်ကြီးချုပ်မွေးပြီးတော့တပတ်ပဲရှိသေးတယ်ကင်မရစ်တက်ကသူလှမ်းပြီးတော့ရှောက်ထားပြီငါမိပါတယ်အဲ့လိုလုံမထားလို့ငါလည်းနောက်ကျနေလှမ်းပြီးတော့အပြစ်တင်လိုက်တယ်တော်သေးတယ်စာမရေးလိုက်လို့သူတို့စိတ်ဆင်းရဲမသွားရှာသူတို့မသိလိုက်ဘူးအပြစ်တင်တာလေစိတ်တရားနဲ့ချိန်မှာဆိုစိတ်ကအဲ့လိုပဲတွေးတဲ့လူတိုင်းကိုဖြစ်တယ်။အဲဒါပေမဲ့အဲ့ဒီကိုမရောက်ခင်1998ခရီးအဖုံမောင်ဒီလိုမုဒိတာနဲ့လုတ်တဲ့အကျင့်တည်းရှိ။အဲ့လိုလုတ်တဲ့ခါကျတော့မုဒိတာနဲ့ပြန်လုတ်လုတ်တဲ့ခါကျတော့ဘလို့ခံစားရအောင်ဆိုတော့အောက်ဆိုတဲ့ကသူကနှစ်ပေါင်း900နည်းဒီလိုရှိလားစူးစမ်းခဲ့တဲ့လူတွေအများကြီးပေါ့စူးစမ်းခဲ့တဲ့လူတွေပန်းနေကြည့်တာပေါ့ဒက်ကတို့ကြီးကစာကြည့်တိုင်း100လောက်ရှိတယ်စာအုပ်ပေါင်း73တန်းရှိတယ်73တန်းဆိုတော့တယောက်ကိုတအုပ်ရေးနေမှာသူကလူ73တန်းတယောက်ကိုစာအုပ်တအုပ်ရေးရင်တကယ်အကယ်ဒမီဖြစ်တဲ့စာအုပ်ရေးနှစ်နှစ်ခွဲရေးရပါတယ်ပုံမှန်တကယ်ကိုတော်လဲစရာနှစ်နှစ်ခွဲအချင်းယူရတယ်နှစ်နှစ်ခွဲအချင်းယူပြီးတော့ရေးတယ်ဆိုရင်တအုပ်ကိုနှစ်နှစ်ခွဲအချင်းဆိုရင်လေ10တန်းဆိုရင်နှစ်ပေါင်းဘယ်လောက်လဲ25တန်းနှစ်ပေါင်း25တန်းနှစ်ပေါင်း25တန်းဒါတန်းပေါင်းနှစ်ဒီနှစ်ပေါင်းဟုတ်တန်30လောက်ရင်းနှီးပြီးတော့မှရလာတဲ့ဘုသူတာတွေအဲ့ဒီမှာရှိတယ်နှစ်ပေါင်းတန်30ဒီလိုဆွဲဆန်းလာတာမဟုတ်ဘူးပေါ့လူအများကြီးကဝိုင်းလို့ရတဲ့ခါကျတော့နှစ်ကတိုးသွားတာပေါ့တိုးသွားတာအဲ့ဒီစာအုပ်ဒီပုံပုံထင်တဲ့ဒီဗုဒ္ဓဘာသာပါဠိတော်စာအုပ်တွေဘုရားဟောတဲ့စာအုပ်တွေကလွယ်လွယ်ချမ်းတဲ့စာအုပ်တွေနဲ့ရပဲကြည့်အစာကြီးတဲ့ထဲမှာသွားနေပြီးတော့အဲစာအုပ်ကြီးစာဝေးကြီးထဲမှာသွားထိုင်တယ်မုဒိတာဖြစ်တဲ့ခါကျတော့ဟိုကိုပညာသွားတင်တဲ့အချိန်မှာအကုန်လုံးဆင်တင်ဖြစ်အောင်အဲ့ဒီဆရာကြီးတွေကအကုန်လုံးကျူလွန်ပြီးတော့ဟိုလှုပ်ထားတဲ့စီမံထားတဲ့ပုံစံမျိုးအဲ့လိုခံစားရတယ်သူတို့ရဲ့မြင့်တာကိုအယံကိုရရှိတယ်အယံကိုရရှိတယ်အဲ့ဒီအချိန်တည်းမှာဩငါပေးရတဲ့ကြောင်းလာခတဲ့ကြည့်လို့မများပါဘူးစိတ်ထဲမှာပြန်ဖြစ်တယ်စိတ်ထဲမှာပြန်ဖြစ်တယ်အဲ့ဒါတွေမကဘူးဖုံးမုံမွေးပြီးကြတဲ့မိဘတွေကအော့ဆော့ကိုရောက်အောင်နေ့တိုင်းနေ့တိုင်းပြင်ဆင်ပေးတယ်လို့စိတ်ထဲမှာခံစားရပြန်
ခဏတုန်းကအပြစ်တင်တဲ့စိတ်နဲ့တခြားစီဖြစ်သွားတယ် emotion အခန့်ကဏ္ဍပြောပါတယ်အဲဒီတုန်းကဒီလို neurologist စာအုပ်တွေဘုံမှာသိမဖတ်တယ်အဲဒါကြောင့်အုံနောက်အကြောင်းသိမသိတယ်ဒီနောက်ပိုင်းကျမှဒီစာအုပ်တွေပြန်ဖတ်တဲ့ခါကျတော့အော်ငါအုံနောက်ကရှေ့ကအုံနောက်အလုံးလုံးနဲ့နောက်ကနောက်အုံနောက်အလုံးလုံးအဲ့လိုဖြစ်နေတာအဲဒါကြောင့်ဘုံမရဲ့ဒီတရားသင်တဲ့emotion happy emotion က happy ဖြစ်တဲ့ခံစားမှာပျော်ရွှင်တဲ့ခံစားမှာကိုယ့်ရဲ့ brain happy emotion ဆိုတာအဲ့ဒါကမန်တရားပေါ့ happy brain ဆိုတာကရုပ်တရားပေါ့ဟုတ်တယ်မလားရုပ်တရား happy emotion ဆိုတာအဲ့ဒါကတောပနာစတတဲ့လို့ခေါ်တယ်လှပတဲ့ emotion လှပတဲ့ emotionhappy brain ကြတော့လှပါတဲ့စိတ်တစားရုပ်စိတ်တစားအဲ့ဒါ for you know for you for me and for the world ဆိုတာကဘလို့ဆက်တွေ့တယ်ဘလို့ဆက်ဘလို့ဆက်နွယ်တယ်ဘလို့ connected ဖြစ်နေတယ်ဆိုတာအဲ့ဒါလေးကိုဘုံဘုံဒီမနေ့ရက်ဒီနေ့ဒီတရားသင်တန်းထဲမှာအဓိကပြောချင်တာတော့ဒီတစ်ချက်ပဲဒီတစ်ချက်နားလည်ရင်လာရကျိုးနဲ့ပဲလာရကျိုးနဲ့အဲ့ဒါကြောင့်ဘုံဘုံတော့အခုအာတရားထိုင်မယ်95မိနစ်လောက်တရားထိုင်မယ်တရားထိုင်တဲ့အခါမှာမနေ့ရက်ဒီနေ့ရက်တရားထိုင်ပြီးတော့ခုဂုံယူဖြစ်တဲ့အရာတခုဘောနောကိုကိုမူလတန်ဖြစ်တဲ့အရာတခုပြန်တွေးပြီးတော့အဲ့ဒီဟာအရာကိုကဘယ်လိုစူးစမ်းခဲ့တယ်ကြောင်တတ်တဲ့ဆွေနဲ့ဘယ်လိုကြိုးစားခဲ့တယ်ဘယ်လိုကြိုးစားခဲ့တယ်အဲ့ဒါတွေပြန်တွေးပြီးရင်အဲ့ဒီကြိုးအဲ့လိုကြိုးစားနဲ့အဲ့လိုအောင်မြင်နိုင်အောင်တခြားဘုသူတွေကသူတို့ရဲ့ဘဝမှာအရင်ကြိုးစားပြီးတော့အရင်အောင်မြင်ထားလို့ပြီးတော့ကိုထောက်ပံ့လို့ထောက်ပံ့နေစရာကနှုတ်နဲ့ဆောင်မတာရှိရင်ရှိမယ်ငွေနဲ့ဆောင်မတာရှိရင်ရှိမယ်အတိညာနဲ့ဆောင်မတာရှိရင်ရှိမယ်တချို့ကြတော့ရှေးတုန်းကကြိုးစားခဲ့ကြိုးစားပြီးတော့တောင်းဝန်ထောင်းဆောင်သွားတဲ့ဆရာကြီးဆရာမကြီးတွေကိုယ်နဲ့တိုက်ရိုက်ဆရာတပည့်မတော်ဘူးဒါပေမဲ့သူတို့ကကြိုးစားသွားလို့ကိုကြိုးစားနိုင်တဲ့အနေအထားကိုရောက်လာတယ်ကိုကြိုးစားနိုင်ခွင့်ရှိတယ်ဒါကြောင့်အလုပ်စူးစမ်းနိုင်ခွင့်ရှိတယ်ဆိုတော့ဒါနဲတယ်ကုသိုလ်ကမဟုတ်ဘူးအဲ့လိုမဟုတ်ရင်အလုပ်လုပ်တိုင်းတခြားလူတွေကဘာမလုပ်ငါပဲအများကြီးလုပ်ရတယ်ဆိုပြီးတော့ဟိုညီးတယ်အမှန်ကတော့အလုပ်လုပ်ခွင့်ရတာဒါနဲတယ်ဟိုနဲတယ်ကုသိုလ်မဟုတ်ဘူးနဲတယ်ပျော်ရွှင်မှုအကြောင်းတရားမဟုတ်ဘူးဒါကြောင့်အဲ့ဒါလေးပြန်တွေးပါတွေးတဲ့အကျင့်လေးလုပ်တာပါတွေးတဲ့အကျင့်လေးလုပ်တာဘုံဘုံဟာအခုပါလုပ်မှာတော့ဘုံဘုံကိုယ်တိုင်တရားထိုင်တဲ့ခါပါထိုင်မှာဆိုဘုံဘုံဟာဒီစာအုပ်ကိုဒီစာအုပ်အကြောင်းကိုတွေးပြီးတော့တရားထိုင် The Oxford Handbook of Compassion Science ဒီတရားစာအုပ်ကိုပါတဲ့ဒီတဲမှာပါတဲ့ဆောင်းပါအမ်30ကျော်ဘုံအကောလုံးမဖတ်သေးပါဘူးဒါပေမဲ့ဖတ်ရတဲ့ဟာတွေကိုကိုတိုင်းအလိုက်ပဲဒီလိုဆောင်းပါးတွေရေးတယ်ဆိုတော့ဒီလိုဆောင်းပါးတစ်ပုဒ်ရေးဖို့အတွက်ဘယ်လောက်ခက်ခဲလဲဆိုတော့ကိုသိအဲ့ဒါကိုသိအဲ့ဒါကိုပြန်တွေးပြီးတော့ကိုရေးထားတဲ့ဆောင်းပါးကိုလည်းပဲပြန်တွေးပြီးတော့မုဒိတာဖြစ်ကိုယ့်အကူကုံယူပြင်ဒီထဲမှာဒီဆရာကြီးဒီသူတို့ရေးတာဗုဒ္ဓတရားတော်ကိုကိုးကားပြီးတော့ရေးထားတာတွေတေပံပညာချင်းခတ်မှုအသုံးပြုပြီးတော့သူတွေနားလှုပ်ထားတဲ့ဟာတွေအဲ့ဒါတွေကိုသူတို့ကယူယူသားသားဘလောက်သိပြီးဘလောက်ကတော့မသိသေးဘူးဆိုပြီးတော့ရေးထားတယ်အဲ့ဒါဘုံအဲ့ဒါတွေးပြီးတော့မုဒိတာဖြစ်အဲ့ဒီကဆရာကြီးတွေဥပမာစတန်ဖို့ကဆရာကြီးတယောက်သူ
ဒီလိုဟာတွေရေးနိုင်အောင်ဆိုရင် Stanford တက္ကသိုလ်ကိုတည်ထောင်တဲ့ပုံကိုအဲ့နေသွားစာ Stanford တက္ကသိုလ်တည်ထောင်တဲ့ Mr. and Mrs. Stanford ဆိုတာသူအဲ့ဒီအလှရှင်နာမည်သူတို့ကသားလေးတယောက်ပဲရှိတယ်တဲ့ဥရောပကိုခီးထွက်လာတာအီတလီရောက်တဲ့ခါကျတော့သူတို့သားလေးကဟိုအယံကိုပညာတော်တယ်ဒီအစားစားရစိတ်ဝင်စားတယ်မင်းငယ်ပြန်မိပြီးတော့ဆုံးသွားဆုံးသွားတဲ့ခါကျတော့ဟိုစောစောပိုင်းမှာဖြည့်ဆဲလို့မရဘူးဘယ်လိုလုပ်ရင်ကောင်းမှာတော့ဆိုနောက်ပိုင်းကျတော့ကယ်လီဖိုးနီးယားမှာရှိတဲ့ကလေးတွေအားလုံးကိုတို့ရဲ့သားသမီးတွေဖြစ်အောင်မွေးစားမယ်မွေးစားမယ်ဆိုဘယ်လိုမွေးစားတဲ့နီးကိုသုံးမှာတော့ဆိုတော့တက္ကသိုလ်တည်ထောင်ဆိုပါတော့တက္ကသိုလ်တည်ထောင်ဖို့မဟုတ်ပါဘူး Harvard တက္ကသိုလ်သွားပြီးတော့ပဲဆန်းလှူမယ်ပေါ့သူတို့သားရဲ့အသားလေးရဲ့နာမည်နဲ့ဒါမဲ့သူတို့ဝတ်သွားတဲ့အင်ဂျီယာအရန်ကိုတိတ်ကမတောက်ပါဘူးပေါ့နော် brand မဟုတ်ဘူးပေါ့အဲ့ဒါနဲ့ဘာမောက်ခချိုရဲ့စီးရီးကသူတို့ဝတ်စားထားတဲ့အင်ဂျီအဘူဇာကိုကြည့်ပြီးတော့အထင်သေးနေတာဆရာကြီးနဲ့တွေ့ခွင့်မပေးဘူးခဏစောင့်ခိုင်းစောင့်ခိုင်းဆရာကြီးမအားသမန်ဆရာကြီးအထက်မှာထိုင်ပြီးတော့လှုပ်လှုပ်နေဆရာကြီးမအားသေးဘူးဆရာကြီးလည်းမသိဆရာကိုသွားပြောရခါကျတော့လည်းပဲအာလာပြီးတော့လှုပ်ရှော်တဲ့လူတွေထင်တယ်ငါမအားဘူးပြောလိုက်တွေ့မိနောက်ပိုင်းသူတို့အရန်ကိုသူတို့သားလေးဂုံပြူချင်တဲ့အတွက်ကြောင့်မလို့ဟောဇွဲရှိရှိနဲ့စောင့်တဲ့အခါနောက်ဆုံးတော့တွေ့ရတယ်အဘခေစားရှိတယ်ကိုပြောရခါကျတော့တိကျနာပါဒီမှာပါမောခရာထူးတခုတည်းတည်ထောင်မယ်ဆိုရင်ပတ်စံဘလောက်ကုန်တော့မေးခါကျတော့ဘလောက်ကုန်တော့အဲ့လောက်ပဲကုန်လားတဲ့သူကဟိုအမောသွားတယ်တလောက်ပဲကုန်နေဆိုရင်တော့ကျမတို့ဒီမှာမလူတော့ဘူးကိုကကိုပဲတက္ကသိုလ်တည်ထောင်တော့မယ်ဆိုစတန်ဖတ်တက္ကသိုလ်တည်ထောင်တယ်ဆန်ဖရန်စစ္စကိုရဲ့အပြင်ဘက်မှာဟိုတိုးတယ်မှာပေါ့အကျယ်ပဲ2003ခုနှစ်တော့ဘုံအိုက်မှာစာတန်းတစ်စံတော့ဖတ်ဘူးလေအဲဒါကြောင့်ဒီစာအုပ်ကိုဖတ်ရခါကျတော့အဲ့ရဆရာကြီးပဲဖတ်ရစဘုံမအဲ့ဒါကိုကျန်ကျန်နဲ့နာမှုတွေအောင်လုပ်တယ်အဲ့လိုတက္ကသိုလ်ရဲ့ကဘာကျော်တက္ကသိုလ်ဤတည်ထောင်နိုင်ပုတ်အတွက်ဆိုဘလောက်ခဲရင်တော့ဘုံဘုံရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်တည်ထောင်တာစာသင်သား40ပဲရှိသေးတယ်အယံပင်မှန်ပါတယ်အယံပင်မှန်တယ်နိုင်ငံတကာအဆင့်မိအောင်နော်ဟိုဒီအင်္ဂလန်နေ PhD ရလာတဲ့ဆရာတွေနိုင်ငံရောက်ပြည်တွင်းရောအဲ့ဆရာတွေဟိုအားကိုးပြီးတော့လုပ်တာဟိုက standard အတိုင်းမိအောင်ကိုကြိုးစားပြီးတော့လှုပ်တာကိုလှုပ်ကြည့်တဲ့ခါကျတော့ဘလောက်ခက်ခဲဆိုတော့ဒီအဲ့ဒါကြောင့်တို့မှအဲ့လောက်ထိအောင်မြင်တဲ့အဲတက္ကသိုလ်တစ်ခုစတန်ဖတ်တို့အမေရိကန်တို့ဒီအင်္ဂလန်အောက်ဆဖို့မို့နေခဲ့တဲ့တက္ကသိုလ်ဒီဟာတွေကိုပြန်ကြည့်ရင်ဒီလိုတွေးတဲ့ခါကျတော့အများကြီးပီတိဖြစ်တယ်ဒီတိုင်းမှာပဲဒီမှာရှိတဲ့တက္ကသိုလ်တွေတက္ကသိုလ်တိုင်းတက္ကသိုလ်တိုင်းတခါလေအရန်ကိုကြိုးစားနေတဲ့ဆရာကြီးဆရာမကြီးရှိအဲ့လိုတွေးပြီးတော့ appreciate လို့မူတည်တာဖြစ်ရင်ဒီတဲမှာဒီစာအုပ်ထဲမှာရှိတယ်ဘုံဘုံဖိုက်တာလေပြန်တွေးတဲ့ခါမှာတခါတည်းအများကြီးပီတိဖြစ်နေတာပေါ့ပီတိဖြစ်နေတာဒါကိုယ့်ရဲ့ဒီနေ့မနေ့ရက်ဒီနေ့ရက်တရားနာပေးသက်ကိုဒီအတွေ့အကြုံတွေလာပြီးတော့ပြောပြနေနေဆိုတော့အဲ့ဒီဆရာကြီးတွေရဲ့အားထုတ်မှုကြောင့်လည်းပါတယ်သူတို့မတိုင်ခင်ဗုဒ္ဓမြတ်စွာဘုရားပါရမီဖြည့်တဲ့ခြင်းအစားပြီးတော့ဟောရတဲ့တရားတွေအဲ့နေပြီးတော့နှစ်ပေါင်း2600ကိုစီရောက်လာအောင်ပေးစာတွေနဲ့နော်ပရပိုက်စာနဲ့အမျိုးမျိုးတိစာအုပ်ထိရောက်အောင်တာနာပြုလာခဲ့တဲ့ lesson အကန့်တက်ခဲ့တဲ့တန်ခါတွေရဲ့ကြိုးစားမှုသူတို့တတသူတို့ရဲ့ပညာအဲ့ဒါလည်းပြန်တွေးတခါဆောင်းပါတခုတည်းဟုတ်ပဲဘုံဘုံကယူပြီးတော့တွေးတာလေဒီ
ပီတိလေးရဒါ15မိနစ်တော့မှအချိန်မလုံတော့ဘူးဒါဘုံဘုံအခုတရားထိုင်မယ်15မိနစ်အားလေးကိုပြောပြတာတရားနာပိဋကများလည်းပဲကိုဆိုင်ရဆိုင်ရပေါ့နော်အဲ့လိုပြန်တွေးပြီးတော့ကိုယ့်အကိုကိုပျော်ရွှင်မှုအာထုံမှုကိုတခြားလူတွေရဲ့အာထုံမှုပျော်ရွှင်မှုနဲ့ဆက်ဆက်ပြီးတော့တွေးနိုင်ပါစေနော်ကဲ15မိနစ်တရားထိုင်မယ်ဝင်းလေးထွက်လေးချာချာနာနာရှူဆိုင်ပါ3 4ချိန်လောက်4 5ချိန်လောက်ရှူဆိုင်ပါ
ရှိပါပြီ နေခင်ကြမှာမိခွန်ဒီယူမယ်ဒီမနေ့ကျတော့ဘုံဒီလိုကျင့်တဲ့ဒီလိုကျင့်တဲ့ဟာကိုဖဲရနေယူလာတော့ဆိုတာလေးအပါဠိလိုရေးပြီးမယ်ပါဠိလိုရေးပြီးရင်နေခင်နေလဲစားစားပြီးချက်အဲ့တော့လေအဲ့ပါဠိလေးခဏခဏကြည့်ပြီးပါနေကောင်းတယ်ဆိုရင်ကြက်နေတယ်ဆိုရင်တော့ဘုတော်ကောင်းတာပေါ့မာဝနေထပုံညတာနာမန္တအာခမိတ်တိနာမန္တအာခမိတ်တိဟုတ်ဥဒပိန္ဒုနိပါတိနဥဒကုံဘောဥဒကုံဘောပိပူရတိ
the wrong purity pongyata thokan thokan pi asinanวะเมเนทะปุญญะตะนะมันดังอากมิตติอุทะอุทะเปตุนิพพาเทนะอุทะกงโภวิปุรติธีโรปุรติปุญญะตะโทคันโทคันปิอาสินันธัมมวรังคารติยานะนะสันเนกะอะเถเปปาทะเปลี่ยนแปลงนะมันดังอากมิตติมันดังสุรากะตีเงเร significant ไม่ผิดผู้อันเนเรสุภิโลอากรรมิตินาอากรรมิตอันเนโลนาอากรรมิตติบาหมาจูบเชื่อมาไม่พอผู้สุภิโลปุญญาตาเก้าได้ยาเรกูมาวัดมีเงาอะเทมิติเนมาวัดมีเงาอะเทมิติเนปุญญาตาก้าวในอายาเรโกก้าวในอายาเรโกอธิมเตเนนะมันดาอากมิตริตีลุนเนเหลุนเนบามาโหรีซอร์สยามาမဟုတ်ပါအကျိုးဖြစ်ထွန်းမှာမဟုတ်ပါဘူးဆိုပြီးတော့အธิมเตအธิมเตเนအဲ့ဒါကြောင့်ဒီပထမတစ်ကြောင်းကก้าวในอายาเรโกသိငယ်တယ်ဆိုပြီးတော့အธิมเตเนမနေ့ကပြောခဲ့တဲ့ဟိုအင်္ဂလိပ်လို hardwired happiness ဆရာကြီးပြောတာဒါပါဘာနည်းအမှားတော့ the law of little things the law of little things သိငယ်တဲ့အရာတွေရဲ့နည်းအမှား the law of little things ဥဒ္ဒပိန်တုနိဗ္ဗာန်ဥဒ္ဒကရေပိန်တုကအဆက်လေးတွေနိဗ္ဗာန်တင်နာကကြာလာยีเอสเลดีจาลานะนิพพานเตนะสรตะเจตัวเอกวะซิงคิวเลอเนกิงตะเสสิตะเสสิจาเนลุติเวยาอุฑะเปนตุนิพพานเตนะอุฑะเยเปนตุเยเปนตุกาอเสตตะเสสิตะเสสิจาลาเรยีกาเรอุตตกงบพิปุรติสิ้นโออจีโกอุตตกะเยกงบกะโอเยโออจีจีโกแลเปปิสระแลเปปุรติภิสีเตดีโรปุรติปุญปุญญะตะดีโรปัญญาရှိတဲ့ပုဂ္ဂိုလ်ဟာတဲ့ပညာရှိတဲ့ပုဂ္ဂိုလ်အတွေးခေါ်ရှိတဲ့ပုဂ္ဂိုလ်ဟာโทกันโทกันปิอาสีนันโทกันโทกันปิเตเตเลเตเตเลเตเตเลดิก้าวนาเลดิเตเตเลเตเตเลสุเบแมอาสีนันเจ็งพันมะสวาอะคิมิเลนะสุซีไลเดคันจาโหปุริติปุญญัตตะตรเยบวาทุกขุโลมาก้าวนาดิเนปี้แน่ตวาเรก้าวนาเนปี้แน่ตวาသူတို့ရဲ့အုံနောက်ရှေ့ပိုင်းကအုံနောက်ကလည်းပဲကောင်းတာတွေနဲ့ပြည့်နေပါတယ်အကုန်လုံးကုသိုလ်ရအောင်အကုန်လုံးကုသိုလ်ရဖတ်ဆိုကြမယ်နော်အတူတူအတူတူဖတ်ကြမယ်မာဝမင်းမင်းရဲ့ဌာပုံညာတာနာမန္တအာကမိတ္တိอุตตเปนทุนิพพาเทนะอุตตเปนทุนิพพาเทนะอุตตกงโภภิปาอัพุรติอุตตกงโภภิปุรติดีโรปุร
တိပုံညတ္တသီရောကုရတိပုံညတ္တထောကံထောကံပိအာစိနံထောကံထောကံပိအာစိနံ English is little by little, so ပါဠိလို token token ပြီးနည်းနည်းချင်းနည်းနည်းချင်းအာစိနံ accumulate လုပ်တာနည်းနည်းချင်းနည်းနည်းချင်း accumulate လုပ်ရင်ဒါမနေ့ကတစ်ချက်ချက်တရားထိုင်15မိနစ်အဲ့လိုထိုင်တာတချို့လူတွေပြောတာတော့3မိနစ်5မိနစ်တော့မှခဏခဏလေးထိုင်ပြီးဥပမာဒီနေ့ကိုလုပ်ငန်းခွင်ထဲမှာတခါတခါထိုင်3မိနစ်လောက်ပဲထိုင်တယ်3မိနစ်ထိုင်နေဟာ3နေ့ကျေတော့ထိုင်နေဆိုရင်အဲ့ဒီလူလောက်သွားတဲ့ချိန်ရောအလုပ်ပြန်တဲ့ချိန်ရောစိတ်ဖြစ်စီမှုတွေအိမ်ကနေလည်းပါမသွားဘူးအလုပ်ကိုအလုပ်ကနေလည်းအိမ်ကိုပါမလာဘူးနည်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 းစီလုပ်တာအကောင်တော့အတူတူဆိုကြမယ်မာဝါအိယေသာပုညတာနာမန္တံအာကမေတတိဘုရားဥဒပေတုနိဗ္ဗာတိနာဘုရားဘောဟောတိပုရတိဒီရောပုရတိပုညတာထောကံထောကံဘိအာစိညာပေသာဝထဲမှာပါတော့ဓမ္မပဒာတဲ့ဓမ္မပဒာပါဠိတော်ထဲမှာကာထာနံပါတ်ဘလောက်တုံး122တခေါက်ပြဆရာတော်ကြီးရဲ့မြန်မာပြန်နေတရားနော်ဆရာတော်ကြီးကိုကွန်ပျူတာနဲ့တစ်ခါဖတ်ပြမယ်နော်ရသော်ဖရံကိုယောနောက်ပြီးတော့တတိကံဆရာတော်ကြီးကိုယောជីညွာရောက်အောင်လဲဦးလေးတည်းကြည့်လိုက်နော်မဟာဝတ်မိညေထပုံညတနတ်မန္တအကမေတတိဥဒ္ဒပိန္ဒုနိဗ္ဗာတိနာဥဒ္ဒကုံဘောပိပုရတိဓိရောပုရတိပုံညတံထောကံထောကံပိအာစိနံမန္တံမကြီးမမြာအ내အပါတာဤငါပြုပံကုသိုလ်ကံတိနာအာဂမိတတိချမ်းသာဖို့ရေအကျိုးပေးဖို့အေးဖွယ်နှင့်ကျိအရှိန်မြောက်ကရောက်လာလိမ့်မည်မဟုတ်ဣတိကိုယ်ကုတုကံနေပါဟန်နဲ့မဆန်တဲ့ရေကြံစီတွေးလျက်ပုံညတ်ကခုဘဝရေတွေးတိုင်းအေးလျက်နောင်ရေးတွက်တာမခက်ပါပဲတတဖွဲ့အကြောင်းစုကုတုကံကောင်းမှုကိုမာဝမင်းညေတာအသေးအမွှားအတွေးမှားလျက်အရေးမထားမလေးစားခြင်းမထေမဲ့မည်မပြုပါနဲ့ဥဒ္ဒပိန္ဒုနိဗ္ဗာတိနတပေါက်တပေါက်တတောက်တောက်ဖြင့်ရောက်လေတက်လေအခြေမရောက်ရေပေါက်တွေကြဖန်များသဖြင့်ဥဒ္ဒကုံပေါ်ပြီးရေအရှင်းသာကင်းကွာလေယူဝေဖြိုးမထင်ရေအိုးပင်တော်လဲပုရတိအပေါက်တွေပွားဆက်တွေများလျက်နှခမ်းထက်သို့လွမ်းတက်ဤကပြည်လာရပေတော်၏ဒီရောကုသိုလ်ကံသာတန်တရား၌မကွာတွဲလျက်အမြဲဖက်ဖို့ရဲဖက်အသွင်အမြင်သာလျက်ထင်လာတတိပညာရှိသည်ထောကံထောကံပြီးကိုစွမ်းသလိုကိုနိုင်ယုံထမ်းအပန်းမကြီးဖွယ်အနှဲငယ်အနှဲငယ်တော်လဲအာစိနံအာစိနံတော်အတိပညာစင်မကွာပဲတဒါကြည့်မှုစီပူများကတူပွားလာသည်ရှိတော်ပုံညတာတဆင့်တဆင့်မြင့်တမြင့်ကချမ်းသာဖွယ်အကြောင်းပေါင်းစုမကွာကောင်းမှုယတနာဖြင့်ပူရတိ
ချက်တည်းမျိုးနေတိုင်းတူပြီးအကျိုးရှိဖို့တဤဤလွန်ရှိမခံချေပြီးရှမ်းလာရပြီတော့တည်းတန်တူခေါ်လိုက်အထင်မသေးနဲ့ဆိုတဲ့ဆရာတော်ကြီးရဲ့ဘာသာပြန်လေးကိုဘုမောအရင်ကြိုက်ပါတယ်မာဝမိနေတာအသေးအမွားအတွေ့မှားလျက်အရေးမထားမလေးစားခြင်းမထေမိတ်မြင်မပြုပါနဲ့ရေးထားလက်လက်ရေးထားလက်နော်မာဝမိညေထအဲ့ဒီဟာလေးကိုဆရာတော်ကြီးကဖတ်ပြန်တယ်မထေမိတ်မြင်အမဟုတ်ဘူး sorry မာဝမိညေထအသေးအမွားအသေးအမွားအတွေ့မှားလျက်အသေးအမွားအတွေ့မှားလျက်အရေးမထားမလေးစားခြင်းမထေမဲ့မြင်မပြုပါနဲ့မာဝမိညေထအသေးအမွားအတွေ့မှားလျက်အရေးမထားမလေးစားခြင်းမထေမဲ့ခြင်းမပြုပါနဲ့မန္တလေးရောက်မှဆိုင်တဆိုင်မှဒီစာအုပ်လေးသွားရှာလာတာပါနာမန္တလေးပဲစာအုပ်ဆိုင်မှာနဂါလာဒါနဂါစာပြေကြိုညာလိုက်ကော်မရှင်ရလို့ရညာခုတခါဆုံးမစားခင်လေးမှာဒီစာအုပ်ထဲမှာနော်ဒီစာအုပ်ထဲမှာဒီဓမ္မဝရပါဠိတော်ကိုပဲအင်္ဂလိပ်လိုဘာသာပြန်နားရအောင်ဘုံရေးပေးမယ် Think not lightly of good saying it will not come to me drop by drop is the water pot filled likewise the wise oneGathering it little by little fills oneself with good. Come on, keep it with you.
နေကြီးတရားဝဲပြီးမှာအစီဒီပုံမှာရေးပြီးတော့တင်ထားပေးပါမယ်ရှင်ဖရာတက်ခဲ့တဲ့သူတွေအားလုံးတွေ့တော့Think not lightly of good, come on, saying, come, it will not come to me. Drop by drop is the water pot filled. Likewise, the wise one, gathering little by little, fills oneself with good. Manea tuye lecture hema nao soma tutari, kuga bare. Pyorale miyane now. Native speaker လည်းဖြစ်တဲ့အတွက်ကြောင့်မလို့တခါတည်းနားထောင်နေတဲ့ချက်ချင်းမဖမ်းမိဘူးပေါ့နောက်တစ်ခုသူပြောသွားရှိတယ် The law of little things ဆိုတဲ့အကားနဲ့သူကရေပြီးတော့ရက်တစ်ပတ်ရေပြီးတော့လရေပြီးတော့နှစ်ရေအဲ့လိုမျိုးနှစ်ကသူကအကြီးဆုံးသူနီနီကြီးတာကလအဲ့လနီနီကြီးတာကရက်တက်ပဲမနေ့ကသူကိုးကားသွားတာတခုသား if you take care of မဟုတ်ရက်ထက်သေးငယ်တာကနိုင်နိုင်ထက်သေးငယ်တာက minute မနေ့ကသူပြောတာ if you take care of minutes the year will take care of itself ကို minute လေးတွေကိုကယူဆိုင်ရင်နှစ်ဆိုတာသူဟာသူအဆင်ပြေသွားသူ့အတူစောင့်ရှောက်သွားမှာပေါ့ကိုကဘာပဲစောင့်ရှောက်ဖို့လိုလို့ဆိုမိနစ်ပဲစောင့်ရှောက်ဖို့လို That's the law of little things If you take care of the minutes the year will take care of itself ကဲနေလေစားအတွက်အနာယူကြမယ်နော်ဘာလို့ဆိုပါရရှိဒီလိုနေရာများမှာလေးစစ်တမ်းချင်းဆရာတော်များပြန်ကြွတည်တည်ဆောက်ပေးပါလေ